businessman တွေအတွက်နှောင်းမရှိဘာမှလုပ်လို့မရဘူး isolate ဖြစ်တဲ့လူကကြံခဲ့မှာပဲနောက်ဆုံးမှာဆက်ဆံတဲ့အခါကျရင်တော့လူသားအလုံးအတူတူပဲလို့ဆက်ဆံချမ်းသာတဲ့နိုင်ငံတွေအကုန်လုံးပတ်သက်ချမ်းသာတာမဟုတ်ဘူးတန်ဖိုးရှိတဲ့လူသားတွေအများကြီးစုနေလို့ချမ်းသာတဲ့နိုင်ငံဖြစ်တယ်ဒီတက်ရမှာမလို့ရတက်ကြီးမှဆိုပိုစဉ်းစားလာလိမ့်မယ်ပိုပြီးဝေးသွားလိမ့်မယ်လူတွေကအဖွဲ့ကြီးတစ်ခုကိုဝင်လာတယ်ဆိုတာလာလာလူချင်းလို့မဟုတ်ဘူးလူတွေအကုန်လုံးကသူတို့ရဲ့အနာဂတ်ကိုလိုက်ရှာနေကြတာကိုမတီးခဲ့ရှိခဲ့တွေးခဲ့တဲ့ဟာတွေအကုန်လုံးပေါ့နော်ကိုလူငယ်တွေကိုညီတွေညီမတွေကိုကိုတတ်နိုင်တယ်များမျှဝေပေးခြင်းတယ်ပေါ့နော်အဲ့ဒါနဲ့ကိုဖြိုးကျွန်တော်စီစဉ်လိုက်ပါကျွန်တော်ပြောပြမယ်ဆိုပြီးတော့ကျွန်တော်ဒါနဲ့ပဲကျွန်တော်စီစဉ်ပြီးတော့လုပ်ဖြစ်သွားတာပေါ့နော်ဟိုအရာအလုံးကျွန်တော်လုပ်တာကောင်းတယ်တော့မဟုတ်ဘူးနော်ကျွန်တော်အတွေ့အကြုံပဲ share လုပ်တာပါဟိုအဲ့ထက်ကကောင်းတာရှိလို့ရှိရင်ယူလို့ရတယ်မကောင်းတာရှိရင်လည်းဖယ်လို့ရတယ်ပေါ့နော်ကျွန်တော်မြို့မှာဖျားကြီးတစုရှိတယ်အရင်မဲနေအဲကျွန်တော်ထုံးတုပ်ချင်တော့ကျွန်တော်တကယ်ချင်းနေစုပြီးတော့ပြောတော့တယောက်ကိုနှစ်ချက်စီထည့်ပြီးကျွန်တော်တို့ထုံးဝိုင်းတုပ်ကြအတငယ်ကြီးတွေကထုံးဆိုတော့ပေါင်မင်းမသိတော့လက်တွေနဲ့အကုန်လုံးတုတ်ကြပြူကြနေအတငယ်ကြီးတွေအကုန်လုံးလက်တွေပေါက်ကုန်တော့နောက်နေ့ထမင်းတော်မစားနိုင်ဘူးဆိုတော့ဟိုပေါ့လူငယ်ဆိုတဲ့သဘာဝအရာလှုပ်ချင်စိတ်ပဲရှိတယ်လှုပ်ရင်ဘာဖြစ်မယ်ဆိုတာကိုမသိဘူးဒါပေမဲ့လူငယ်လှုပ်ချင်တာကိုလည်းတအားတားလို့မရဘူးဘောနော်ဒါပေမဲ့ကျွန်တော်တို့အခုအဲ့ဖျားဆိုလို့ရှိရင်ဒါဟိုတမိုင်းဝင်ဖျားပါအခုဆိုရင်ဒါရွှေသင်ကတ်ထားတဲ့အဆင့်တိဟိုဖြစ်နေပြီဘောနော်အဲ့ရှိစရှိရေးကင်းဖြစ်တဲ့ဒီမှာဂျက်ဆင်ရှေ့ရအခန်းကျွန်တော်တို့ခမ်းမယ်ကျွန်တော်တို့စာသင်ကုန်လေးတစ်ခုကိုဆွဲပြီးကဘာမကြီးစဆိုကြအဲ့ဒါနဲ့ကျွန်တော်တို့အရေးကင်းစဖြစ်တော့ဖြစ်တယ်နောက်ကျွန်တော် career ကျွန်တော် short ပဲပြောပါမယ်ကျွန်တော်80နဲ့8ကကျွန်တော်တို့ဖန်းခံတော့ကျွန်တော်ပြေးကြပြီးတော့ကျွန်တော်ကင်းရွာမှာအချိန်တစ်ခုကြာအောင်ကျွန်တော်သွားနေလိုက်တာနေပြီးကျွန်တော်ပြန်လာပြီးတော့ကျွန်တော်တို့အမျိုးတွေကဝန်ခွက်တယောက်ကသူကအဲ့လိုတင်းမောမှာတော်တော်လေးယာတုရှိတဲ့တယောက်ဖြစ်တယ်အဲ့စာသွားလာရှိရကျွန်တော်အကူအညီတောင်းတယ်ကျွန်တော်နိုင်ငံခြားကျွန်တော်အရန်သွားခြင်းတော့ကျွန်တော်တင်ချာယူလိုက်တာလေဟိုတင်ချာယူရင်ကျွန်တော်တင်းမော့လိုက်ရမယ်ဆိုတာသိတော့ကျွန်တော်အင်ဂျင်နီယာလဲဝါသနာပါတယ်မဖြစ်ခဲ့တော့တင်းမော့လိုက်ရမယ်ဆိုပြီးကျွန်တော်ချိုးစားပြီးတော့ကျွန်တော်တင်းမော့လိုက်ဖို့သွားတယ်ဒါပေမဲ့ဟိုပတ်စပို့တော့ရှောက်လို့ရတယ်သွားမယ်ဆိုတော့လင်းလက်မှတ်ခါလဲအကုန်လုံးကစုပေးတယ်ဝယ်လို့ရတယ်ဒါနဲ့သွားမယ်ဆိုတော့ပတ်စံလက်ထဲ80 80ပဲပါဒါနဲ့မထူးဆိုကျွန်တော်တို့စွန့်သွားတယ်စင်ကူရောက်တော့ပတ်စံတာမှာအဲ့အိမ်မယ်ဆိုတော့အထက်မှာအင်းလေးချက်ပြင်မှာအင်းနှစ်ချက်ဆိုကျွန်တော်ပြင်မှာပဲအိတ်တာဆိုအားလုံးလည်းပြပြရပါဟိုပြည့်စုံမှဆိုရင်တော့ဘယ်တော့မှဖြစ်လာမှာမဟုတ်ဘူးကျွန်တော်တို့လူမျိုးကလေဟိုရန်ကုန်ကနေပဲခိုးလောက်ရွှေ့ရင်ဝန်ထမ်းတွေလုံးမလုံးမသွားခြင်းဘောနော်ဒီနေ့ဘက်စကိုတကားမားတို့ဘာလို့ဆိုတော့သူများနိုင်ငံတွေသွားကဘာတွေပတ်ကြည့်ပြီးတော့မှဖြစ်တာကျွန်တော်တို့ကဟိုတခုခုတနေရအောင်စွန့်စားရမယ်ဆိုရင်စိတ်ကတိတ်ကတိကောက်ဖြစ်တယ်တကယ်တမ်းကျတော့ adventure လို့ခေါ်မျိုးတိတ်မလုံးခြင်းကျွန်တော်ကတော့ဟိုလူငယ်လုပ်ငန်းရှင်တွေကိုလေစွန့်စားစားလုပ်ရမယ်လို့တွေလုပ်စေချင်တာဒီတက်ရမှာမလုပ်ရင်တက်ကြီးမှဆိုရင်ပိုစဉ်းစားလာလိမ့်မယ်ပိုပြီးဝေးသွားလိမ့်မယ်ဒါကြောင့်မို့ကျွန်တော်အနေနဲ့ဒီဟာကိုကျွန်တော်ပြပြတာအဲ့တော့စွန့်စားစေချင်တယ်လုပ်စေချင်တယ်ချိုးစားစေချင်တယ်မျက်စိလည်းပွင့်စေချင်တယ်ပေါ့နော်